Hello အားလုံးပဲမင်္ဂလာပါဒီဗီဒီယိုလေးမှာတော့ Microsoft Word တွေမှာဒီခါလေးဒီစာလုံးတွေနောက်တွေမှာစာပိုက်တွေနောက်တွေမှာတင်ထူးဆန်းတဲ့သင်္ကေတလေးတွေပေါ်နေလို့ရှိရင်ဒီဟာကိုဘယ်လိုမျိုးပြန်ဖြောက်ရလဲဆိုတာကိုဒီနည်းလမ်းလေးတွေကိုကျွန်တော်ရှင်းပြပေးသွားမှာဖြစ်ပါတယ်ဒီသင်္ကေတလေးတွေကိုဆိုလို့ရှိရင်သူက weird symbols လို့ခေါ်ပြီးတော့ထူးဆန်းတဲ့သင်္ကေတလေးတွေပေါ့အဲ့ဒါဒီခါလေးမှားပြီးတော့နှိမ့်မိသွားတာလို့ဘာလို့ရှိလို့ရှိရင်ပြန်ဖြောက်လို့ရအောင်ကျွန်တော်နည်းလမ်းလေးပြပါမယ်ဥပမာဆိုရင်ကျွန်တော်ဒီစာပိုက်ကျွန်တော်ရဲ့ဒီ Microsoft Word file ထဲမှာဒီလိုသင်္ကေတထူးဆန်းတဲ့သင်္ကေတလေးပေါ်နေပါအဲ့ဒါဆိုရင်ကျွန်တော်ဒီမှာ home tab ထဲကိုသွားလိုက်ပါ home tab ထဲမှာဆိုလို့ရှိရင်ဒီမှာကျွန်တော်ရဲ့ Microsoft ကကြတော့2016 professional plus version ဖြစ်တဲ့အတွက်ကြောင့်ဒီနားလေးမှာတိုက်ရိုက်ပေါ်နေပါတယ်ဒီမှာဒီသင်္ကေတလေးအဲ့ဒါလေးကို6ဒီအလေးတစ်ချက်နေနေတာနဲ့ပြန်ပြောက်သွားပါပြီဒါပေမဲ့ version နဲ့ Microsoft Office ဒီမှာဆိုလို့ရှိရင်တော့ဒီသင်္ကေတလေးကို shortcut ကလေးနဲ့လုပ်လို့ရပါတယ်အဲ့ဒါကတော့ဒီမှာထောက်လိုက်လို့ရှိရင်ဒီမှာ control အပေါင်း plus ဒီ star လေးပေါ်လာပါတယ် control ပေါင်း star လေးဆိုတာကျတော့ကျွန်တော်ဒီမှာ keyboard မှာဆိုလို့ရှိရင် control ရနောက်ပြီးတော့8ရနောက်ပြီးဒီ8ကနန်းရအပေါ်ကဟာလေးကိုနှိပ်ရဖြစ်တဲ့ကြောင့် control ရ8ရနံပါတ်8ကနန်းနှိပ်လိုက်လို့ရှိရင်အဲဒါဆိုအဆင်ပြေသွားပါပြီအဲဒါဆိုကျွန်တော်အခုဒီမှာဒီအလေးကိုနှိပ်လိုက်မယ်နောက်ပြီးတော့ဒီ shortcut key နဲ့ပြန်ပြီးတော့ဖြောက်ပြမယ် control ရ8ရနံပါတ်8ရ okay ပြန်ပြောက်သွားပါပြီ